ဒီနေ့သာသနာတော်နေ့2569နှစ်ဘောဇာသိက္ခာ1385ခုနှစ်ပြာဇုလပြည့်ကျော်10ရက်တနင်္ဂနွေနေ့နေ့လယ်2နာရီစင်ကာပူနိုင်ငံစိန့်ဂျွန်ကျွန်းပေါ်မှာကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးဥပနိဒေယအတိုင်းပြုလုပ်ကျင်းပသော17ချိန်မြောက်မဟာစီဝိပဿနာအလုပ်ပေ9ရက်တရားစကံပွဲကြီးရဲ့ပထမဆုံးနေ့ဤသို့ရှင်မဟာစီဆရာတော်ဘုရားရဲ့ဝိပဿနာအလုပ်ပေတွေကိုခြေခံပြီးတော့ဟောကြားမယ်အလဲလန်းမှန်တတိပဌံမြန်မြန်ကြိုးစားပါဆိုတဲ့တရားတော်အလဲလန်းမှန်တတိပဌံမြန်မြန်ကြိုးစားပါအလေလံမှန်တတိပဌံမြန်မြန်ကြိုးစားပါတရားတော်မဟုတ်ကြမနာကြမည်တရားပိုင်ရှင်ဖြစ်တော်မူတဲ့အနန္တကျေးဇူးရှင်မြတ်စွာဘုရားရဲ့ရှင်ဉာဏ်တော်ကြီးကိုပူဇော်ကြရအောင်ဘုရင်တိုင်ပေးမယ်မြတ်စွာဘုရားရဲ့ပုံတော်ကနေပြီးတော့ဂုဏ်တော်တွေဉာဏ်တော်တွေကိုနှလုံးသွင်းရအောင်ဝိဇ္ဇဉ်ကိုဟောတဲ့တရားသမုဒ္ဒရာကြီးနဲ့ဆိုင်ကျွဲချီရနွားချီရအကွက်ထဲမှာရှိရဲ့ရေလောက်ပဲရှိတယ်။ညဆိုတဲ့ဟောထားတာအများကြီးပဲ။ဆိုတော့တိယံမှန်ကမကြံရအောင်လုံးဝစုံလင်အကုန်မြင်သဗ္ဗေဉာဏ်တော်အစွမ်းဒီသဗ္ဗေဉာဏ်တော်အစွမ်းဒီတိယံမှန်ကတိယံမှန်ပါမကြံရအောင်လုံးဝစုံလင်အကုန်မြင်သဗ္ဗေဉာဏ်တော်အစွမ်းဒီသဗ္ဗေဉာဏ်တော်အစွမ်းဒီတိတိတရားများအပြား၌ဟောထားစပွဲဤသွဲသွဲကိုခြေလေဆုံးလင်အကုန်မြင်တဘေဉာဏ်တော်အစွမ်းဒီတိတိတရားများအပြား၌ဟောထားစပွဲဤသွဲသွဲကိုခြေလေဆုံးလင်အကုန်မြင်တပ္ပိညာတော်အစွမ်းဒီကျွတ်ထိုင်ကြပြီမြာဝီနေဤဣန္ဒြေဇယိုက်သူအကြိုက်ကိုနိုင်ချွတ်ဆုံးလင်အကုန်မြင်တပ္ပိညာတော်အစွမ်းဒီကျွတ်ထိုင်ကြပြီမြာဝီနေဤဣန္ဒြေဇယိုက်သူအကြိုက်ကိုနိုင်ချွတ်ဆုံးလင်အကုန်မြင်တပ္ပိညာတော်အစွမ်းဒီသမန္တာနဲ့ပင်နေလားပင်ရတယ်နော်ဒီကျောမှာရှိကြတဲ့ကျွန်းတော်နဲ့ကြီးမြဘုံစုယုကုစုအာကကစုဘုံမြတ်တိုင်းတိုင်းရှင်များပင်လည်းယူဆောင်ရှောက်နေတဲ့ပင်လည်းဆောင်နဲ့များဘုရောတရားမင်းကြီးနဲ့တကွနမင်းကြီးလေးပါအာလုံသောသမာဓိဝနမျက်နဲ့ကောင်းနဲ့အပေါင်းနဲ့တကွအာလုံသောသူတော်ကောင်းများအားသစ္စာဘုရားရဲ့ဒေသနာတော်မျိုးတို့တက်သည့်သလောက်ပြန်ပြီးတော့ဟောကြားမဲ့တရားတော်ကိုနာကြားရန်အတွက်အာလုံဖိတ်ကြပါ၏နတ်နဂါးများယခကုံမာများအာလုံမြတ်မမြင်အပ်ပုဂ္ဂိုလ်များအာလုံဖိတ်ကြပါ၏ကုသိုလ်ကောင်းမှုတွေသာဓုနုမောခေါ်ယူရန်အတွက်ဤနေရာဤဒေသတွေကြွားရောက်ပြီးတော့သာဓုနုမောခေါ်ယူကြပါကုန်သောကုသိုလ်ကောင်းမှုအစွတ်ရဲ့ကု
กุตุกามุเรโกทัตตุทัญญะยะจะบะติเสสวะอะญันโนจีมาญันโนจีมามะเพยะเพยะโวตวาชิโคบาอิเพยะสวนอาจีมาญัตเตยะ โวตวาชิโคบาอิพยาเจตุจีสวาญัตตังกาจิตาชิโคบาอิพยาชิโคบาอิพยาชิโคบายะอิปุญญะจะอาลุงตัตตวะ เพียงกว่าเพียงกว่าชนะจะบาดีชนะจะบาดีทุกขังทุกขังติฏฐังกุศลกุศลังสหังอมตะมตะตันตันอัตมอัตมตระตระนันตระนันโลกะระนะระนันกระณัง อเบยอเบยันธานํนายกะนายกะนะเมสุกตังกองโนสกากุเลเมสุรโหมุฑะเปฐะโตสุกตังกองโนนิพพานุเลจวตวาโรมุฑะเปฐะโตติฏฐังทุฑะเพียงชิโมอะเมตโตมุเปฐะโต กุตละกุตละกุตุอากุตุรุโกสหังสุนโณมุปิฏฐะโตอมตะติจิงกินโณมุปิฏฐะโตอมตะอัญญยะตานิปิสงทวาฏฐะโตตันตังญิงตะสวาฏฐะโตอัตมะอตุมิชิฏฐะโตอัตมะอตุมิชิโตเมโพนิพพังโก ตระณังปิตนาโรมุฑะเปฐะโตตระณังโกกวยาเลผิดโรมุเปฐะโตโลกังโลกากูตระณังติโรมุเปฐะโตอรณังกิเลสามิวอัญญิอเจโรเกวินโรมุเปฐะโตอรณังกิเลสามิวิเกญญิโกกรังปิฏฐะโตมุเปฐะโต อาเวยังเบมิชิธาโลอาเวยังเบมิชิโตฐานะนิพพานยะตุนายกังผู้ส่องโนมุฑะเปฐะโตนายกังหลุต้องมาโรยะมุผิดโตมุเปฐะโตตัมพุทธังเจตุรอศีลโทเมสวาพะยะทะคินกุรอเมจีโก อหังพยาธมิโดลีเมยพยาธมิโดโรติณโมนมินมะมะอินทรีมรุงเลจังงพิญจีโญญุไคอายุไสเวอุไดญูจูลุญญะนุเลอยู่ติตวาชิโคโรบายเมสวาพยา โยยโยบิยอันตรายเกมิโรเตียะโอเผ่าเผ่าตันนะอ๋อเมเมอ้าท่องหน่อยมุเมเมอันเตนะดีวาดิแล้วเวเปียอันตรายเกมิโรเตียะดูเตียะเมเตียะมุยัสสาพยาเยเจตนาโรดิโกติสสาสูบิโรเมตตาปูจายะอุเซนไดเมเมสัพปุริตะเตเจญญะตุยกะส่องชอบดี ตุโยมากะตุโยมากะอเจญญะอเจญญะตุญญะมะส่องมีตุญญะมะส่องมีติสสาสกะติสสาสกะญัตตยาจองญัตตยาจองอาลุงตัตตวะอาลุงตัตตวะเปียงกวาเปียงกวาชันนาจะบาสิ ตุรโกงนาปองติยาปองติยามัสวามิงเกติ
ตุรกองเตยติเมญญาตุบวามิเมติติสสะสกะเมตยาจาอาลุงตัตตวาปิยังกวาชันนาจาบาสิ ตุรกองนาปองเตยะมัสสวะเมญเญติตุรกองเตยะติเมญญะวะเตยะเก็นเปตติติสสะสกะเมตยาจา Alung tadawa, piyang kwa, chan na jabazi, min si yata, lon sambya, udwa jalidi, kana gule, nidube, มะล้วยอุยามิตุรกองเมียตุรกองเมียติเตยะติเตยะโอตวะเมชิบิโอตวะเมชิบิตุรกองเมียตุรกองเมียเมตยะเมตยะมัตตาชีมวันติมัตตาชีมวันติติสสะสกะเมตยาจา อาลุงตัตตวาเปียงกวาชันนาจะบาสิกองเนตถุยกบามีดุริเวลาติสมุตระโหคันหา ลงตัวเวลาติตุรตุญิตุรตุญิเตยานิเตยานิสินสิเวลาติสินสิเวลาติติสสะสกะเมตยาจาอาลุงตัตตวาอาลุงตัตตวาเปียงกวา ชันนาจะบาสิโยคีมะสวาปิยังกวาชันนาจะบาสิตะเกณฑีวะมหาราชตะปิโหติตมะกะโม ตะเกณฑีวะมหาราชตะปิโหติตมะกะโมเอตินาติสีนะตุวะทีโหตุตะปิตุรกองโนเนตะเกณฑีวะตะเกณฑีวะตะเจ็งตะคะลောက်ตะลินติงกะโมด้วยสงยาปองตินไลยาจินีตาทุก้องเมหละบาเวอิตาติงกะติโถแก่ตุตุรกองโนเนตะเจ็งตะคะลောက်ด้วยสงยาปองตินไลยาจินีนันปุคคะลันโถปุคคูโกปาลีติอเมมะเปียส่องช่องอยู่นิบาเวอิอัตตะปิมะตุรโหลุเนบะหุอเจ็งมะสวาสิงกะโมด้วยสงยาปองตินยาจินีนะปาลีติมะส่องช่องไหนมาจี เอตินาทิสสีนะอิทิสสะสกาจ่อตุวะทิโหตุลุณะปะมาตัตตวะอะลุงเปยังกิ้งกวาจัมมาชันนาเตยารุเตยัญญะตุลิญญะนวายะจะบาสิกุมตะรีอะเลลัมมันตะริปะทัญญะญะญะจูซาบาสุระเตยารุสะจะยะ อเลลันสุรามัสสาพะยาสะฮอเรธรรมสัจจะเตยาบะ
Dwe me bekwe anda baba zidina na de widaba gadame dwe. Yosaya kame tu kama tu kaniga nu yogo hi no kama boduzni go nari yo nata dan hito asashire. Tamasaja dea u di the nama. A son na bao shau nyar. Yasa bhya dea uma. Tamasaja dea de majane deari a kolumba. The message I did at this Aliba and Lodet the Amishu. A lay lamb and a chord while we ship. Madway or lay a lamb, lay a lamb. Kama Dukaniga, New York, I lamb. Ada Gila Mata, New York, I lamb. A dojo bio I end up. Loba a son, Toda a son. Loba dana abego lai dualo ishi, kama dukhan li ganu yoga sombe yao dual. Kogogo nyendere, ada gila madhanu yoga son suraga, dhoda son. Naswabe ya diaro riya, tili, madhan pota libe, nangau namangu, nyujabya dathara. Kariya makene patipa. ကျေးဇူးတော်ရှင်မဆီချာတော်ဖျားကြီးကျေးဇူးတော်ရှင်ရွှေတော်ဝန်းဆရာတော်ဖျားကြီးတရားတော်တွေထဲမှာအများကြီးပါပါတယ်။မြတ်စွာဘုရားရဲ့ဟောဖို့ညွှန်ကြားတဲ့ဒေသနာတော်တွေကိုပြစ်ပယ်လို့မရဘူး။ဒေသနာတော်တွေကိုအခြေခံပြီးတော့ကျင့်ကြံကြိုးကိုအားထုတ်ကြ။ဒါနည်းပဲဖြစ်ဖြစ်ပေါ့။အလေလမ်းမှန်ရင်ကောင်းတာပဲ။လောဘအစွန်းနဲ့ဒေါသအစွန်းကို ရှောင်ရမယ်တွေ့မေပိတ်ခွေအန္တာပပစီတေနနတ်တေဝိတပပစီတေနဆိုတော့ယဟံမှာမဟုတ်ပါဘူးပပစီတအများသိအောင်တော့ယဟံပေါ်လေရှင်ယဟံပါဒါပဲနဲ့အကုန်လုံးခြုံပြောလို့ရှင်ကိလေသာတွေကိုနှင်းထုတ်တော်သူပပစင်တီတိ ပပ္ပစောဇာကိလေသာတွေကိုနှင်ထုတ်တဲ့ပုဂ္ဂိုလ်ကိလေသာတွေကိုနှင်ထုတ်မဲ့ပုဂ္ဂိုလ်ဟာတဲ့ဒီအစွန်းနှစ်ပါးကိုရှောင်ရမယ်ဘုသူတော်ကောင်းတို့ကကိလေသာတွေကိုနှင်ထုတ်ဖို့ကြိုးစားနေတာပဲဝိပဿနာတရားဆိုတာကိလေသာတွေကိုအမြစ်ပါပြုတ်သွားအောင်နှင်ထုတ်ဖို့ကြိုးစားနေတဲ့သူတော်ကောင်းတွေအာသာနီတွေ လူပေါင်းသိမ့်တန်းကလေးများစွာကိုအောင်မြင်တော့လည်းပဲအောင်မြင်ခြင်းအစ်စ်မဟုတ်ပါဘူးတဲ့မိမိယင်တဲ့ကလောဘဒေါသမောဟကိုတခြင်းတော့အောင်မြင်လို့ရှိရင်တကယ်အာဇာနီပဲရွှေစလုံးကြီးတွေနဲ့ဘွဲမရတော့လဲတကယ်အာဇာနီအစ်စ်ပဲပေတကားပိတ်တယ်ပေါ့လူပေါင်းသိမ့်တန်းကလေးကိုမြောင်များစွာအောင်မြင်တော့လည်းပဲလောကလူသားတွေချီးမွမ်းပေနဲ့အာဟုဆိုတဲ့သူဟာနဲ့သူရှိကြ ကိုယ်ရင်ရဲ့ကိလေသာကိုအောင်မြင်မှတကယ်အောင်မြင်ခြင်းအစ်မှအကိလေသာတွေကိုနှင်ထုတ်တဲ့ဒီကိုပပ္ပစီပပ္ပစီတအကိလေသာတွေကိုနှင်ထုတ်မဲ့သူဟာကိလေသာတွေကိုလိုက်စားရင်တော့ကြိုက်တယ်လို့လို့ပေါ်ဒါတော့ကိလေသာတွေကိုနှင်ထုတ်မဲ့တန်ရှင်းစင်ကြအောင်ကြိုးစားမယ်ဆိုရင်တော့ လောဘဆုံးတဲ့ဒေါသဆုံးကိုရှောင်ပါတဲ့လောဘဆုံးရဲ့ဒေါသဆုံးရဲ့လိုက်ရမှာလားရှောင်ရမှာလားရှောင်ရမယ်တို့ကံနဲ့မှာဆိုလို့ရှိရင်အာဟုသူဒုစရိုက်တွေကိုရှောင်ရမယ်ပေါ့ကံနဲ့အနေနဲ့ပြောရင်ကာယဒုစရိုက်တို့ဝစီဒုစရိုက်တို့မနောဒုစရိုက်တို့ အဲဒုစရိုက်ဆေပါအာဟုသူတရားတွေကိုရှောင်ခုလိုကောင်းမှုတွေကိုကြိုးစားပေါ့ဒါကကံနဲ့ကိုပြောတာအခုကကံနဲ့ဟောညာနဲ့ဟောအကုန်လုံးနဲ့သက်ဆိုင်နေလောဘဆုံးတဲ့ဒေါသဆုံးကိုရှောင်ပါဆိုတာကအခုပြောနေတာညာတပရိညာပေါ့လောဘမလာနဲ့ဒေါသမလာနဲ့တို့တော့ပြောလို့မရဘူးတဖြည်းဖြည်းနေပါအကုန်အောင်ကြိုးစား အဲလောဘဆုံးရဲ့သဘောတရားလေးတွေနည်းနည်းနှလုံးသွင်းအောင်ကာမဂုဏ်လိုက်စားတဲ့
ဒါကတော့အကျမ်းသားလူတိုင်းသိတာပဲအိမ်တော်ပြုကြတဲ့သားနဲ့မယားနဲ့နေရတာဒါကာမဂုဏ်လိုက်စားတာပဲကာမဒုက္ခနိဂါနိယောဂအစွန်ကုသရောင်းနဲ့ရှင်မြတ်တရားနှင်းနဲ့ဆက်ခွန်းနဲ့တွေ့ဆောင်နေဆောင်ပြီးတော့အားထုတ်ကြတယ်ကာမဂုဏ်ကိုစွန့်လိုက်တာပဲဤလေသားတွေကိုအကျမ်းအားဖြင့်ပေါ့လေတိလနဲ့စွန့်လိုက်တာဝိတိတ်ကမဤလေသားတွေကိုတိလကနေပြီးတော့ပယ်စွန့်တယ် ရှင်နေမှာတောင်းကျမ်းတဲ့ကိလေသာကြတော့ပရိယုဌာနကိလေသာတွေကိုသမာဓိတိတ်္ခာပဲဆွနိုင်တယ်။တတ္တိအနေနဲ့ကိန်းနေတဲ့အနုတ္တယကိလေသာကြတော့ပညာမဲ့ပညာဖို့ပညာကပဲဆွနိုင်တယ်။ဒါကတော့ညာတပရိညာသဘောတရားပိုင်းလောဘဆုံးကိုရှောင်ပါဆိုတာကလက်တွေ့အနေနဲ့ပြောမယ်ဆိုရင်ကိုယ်ကိုကိုညာတဲ့အဆွန် ကိုကိုကိုအယံမညာပါနဲ့တဏှာရလုံးကကိုကိုကိုညာပြီးတော့လောဘအနောက်လိုက်ခဲ့အိမ်အောင်ကြမှာကာမဂုဏ်လိုက်စားတာမဟုတ်တယောက်တည်းနေပြီးတော့တရားမရတာတွေအများကြီးပဲအိမ်အောင်ကြပြီးတော့တရားလုံနာလည်းရှိတယ်ဒီမှာကလောဘဆွန်းဆိုတာကိုကိုကိုညာတာကိုကိုကိုညာတယ်ဆိုတာ ဒါနတိလာဘာဝနာအဓိကဝိပဿနာတရားအားထုတ်တဲ့အခါမှာလှုပ်စင်လှုပ်ထိုက်တလို့မလှုပ်ဘူးပေါ့လှုပ်နိုင်တလို့သူတော်ကောင်းတို့သတိထားပြီးတော့မှတ်သားကြအတင်းအားမလှုပ်ခိုင်းရင်လည်းပဲအတ္တကိလမထာပဲရောက်သွားမယ်ဒါတော့ပြင်းပြထန်ထန်လှုပ်ရှားမလို့ပါဘူးကွာမင်းတို့ထိုင်နေဒူလာဆွဲမှာပေါ့ငါမင်းစေမင်းလောက်မှတော်ရောပေါ့ချုပ်သွားရတဲ့ မင်းတို့ငကိုဒုက္ခကြီးရှိရတဲ့အဲ့ဒါနဲ့သူတို့ပြောလေတည်းတိတ်ကောင်းတာအပိုးဒုက္ခထက်ရှာတယ်ဘာလို့ထိုင်ရမလဲမင်းတို့စာထဲမှာမတူဘူးလားတဲ့ခန္ဓာကိုယ်ကြီးကဒုက္ခသစ္စာပဲဆိုတာစာဖတ်နေတာတိတာတိရတဲ့ဘာလို့ထထိုင်မလဲထိုင်နာမှာပေါ့ကွာလို့ကိုယ့်ကိုဒုက္ခရှာတာပဲအဲ့ဒါလူပြင်းနေပြောတဲ့စကားမယုံနဲ့လူပြင်းနေဘာမှအလုံးမလုပ်တဲ့အာလူသမားကြီးပြောတာအဲ့ဒါတကယ်တရားရတာမဟ
ဒီလိုအမှားဆရာနဲ့တွေ့တဲ့အခါလုံဆရာမလို့ပါဘူးကွာ။ဘလို့နဲ့တင်နှလုံးသွင်းနေပြီးတာပါပဲဆိုပေါ့ဆသွားတယ်။ဒါမြတ်စွာဘုရားလောဘအဆုံးကိုမလိုက်နဲ့တဲ့။လောဘအဆုံးဆိုတာကိုယ်လုံနေမှရတဲ့။လုံနေမှရတဲ့အပြင်းတက်ပြီးတော့ကိုယ်ကိုညှာပြီးတော့ မလုတ်ဖဲမနေနဲ့ကာယကဝိရိယစေတသိကဝိရိယနဲ့ကြိုးစားဒါသူတော်ကောင်းတို့ထင်ရှားပါတယ်စီးပွားရေးတော်မှာသူတော်ကောင်းတို့ဘယ်လောက်ကြိုးစားလဲသူတော်ကောင်းတို့ကြိုးစားလို့စာမေးပွဲတွေလည်းအောင်ညအင်္ဂလိပ်စာတွေလည်းလေ့လာအမျိုးမျိုးအခက်အခဲတွေကိုကြော်လွှားဖြတ်တန်းပြီးတော့မှအခုလုပ်တည်ရကြတယ်ကျင့်နေဘယ်လိုလုပ်ရမလဲအပေတကားမပိတ်တဲ့အပေတကားဟင်းလင်းပွင့်နေတဲ့ လောကီအလုပ်တွေတောင်မှတလောက်ကြိုးစားပြီးတော့အပေတကားပိတ်မဲ့ဘုနာတိလွတ်မဲ့နိဗ္ဗာန်ရောက်မဲ့အလုပ်ကြတော့အဲ့ဒါကြတော့လျှော့ပလိုက်တယ်။ခေါင်းမူတာတို့ခါနာတာတို့မကြမ်းမရင်မကောင်းဘူးလို့ကြမ်းမရင်မကောင်းဘူးပို့လို့ရမှာ။ကြမ်းမရင်မကောင်းဘူးဆိုတာသတိပေးတာ။နာကြီးများအလန့်ပေးတယ်လို့ပေါ်သတိပေးတာမင်းသေတော့မယ်မင်းသေတော့မယ်ဆိုတာသတိပေးတာပဲလား။အဲကြမ်းမရင်မကောင်းတဲ့လုံးဝမှာပဲ။ဘလို
Meran sone dabe dhamandra nange samisra. Tiyao chindo ma me dao piora. Go go manya vane. Shunai mana yadane. Main biro me shune dia. Tachua lebe. Tini bida me masya amalu vahure. Tunia ne tu shide. Tiro ono logi pinyari ma lebe dida. Samulamu lungani mane tunia ne tu domane. Niyaraga ta ticha domia. Jinja de bogu niyaja robama masya amalu uji nipo. Da jinja doai. Kuwa jinja da la. Mayinja fula gogo. Malay manya mama gangan jibo. ญาติ
မနာလိုဝန်တို့စိတ်တွေလက္ခဏာခဏဖြစ်အဲ့ဒါမရင်ကျက်တဲ့ပုံကိုယ်တွေပေါ့ဘာဘောတွေရထားရထားအဲ့ဒါမရင်ကျက်လို့ဝိပဿနာဉာဏ်မဲ့မှာမရင်ကျက်လို့ရှိရင်လောဘဖြစ်စရာတို့လည်းအယမ်းဖြစ်တာပဲစိတ်ထဲကနေမရှိမဆန်လိုချင်တယ်ဒေါသဖြစ်စရာရှိလည်းပဲတတ်ချင်တယ်ဖြတ်ချင်တယ်သိပါသေးသိပါသေးဆူတောင်းတယ်ဒါမရင်ကျက်တဲ့ပုံကိုယ်တွေပဲ ไอ้ตามิสริยะเนี่ยกูเนี่ยตามนาโลกูชื่อตามไปจริงฐานิผิดนี่ล่ะเว้ยจิบอ่ะอะมะยิ้นเจ็ดแต่ปกโกนี่บ่จานนาลောอยู่ตุบะสุบะพุทธุระฤาชื่อตาชื่อตาเว้ยเตียะเป่มามะยิ้นเจ็ดเต็งกูมาเจตุรอရှင်เมงวนเสียรอพระอาจารย์อีอ่ะตะเนอุสาสักคนเนี่ยจิยุงเนี่ยยะเลยตะบี้รอรู้ရှင်พระอาจารย์จิยุงเนี่ยยะบ่เตียะตองไม่เอาสักคนเนี่ยดอเว้ยดออะ မရင်ကျက်ဖဲနဲ့ကိုကသွားနိုင်လို့မရဘူးရင်ကျက်တဲ့ဆရာတော်ကြီးရဲ့အသားလေးကြည့်ပြီးတော့အပြည့်နေတာပဲအိဆာဒုက္ခတွေပဲဆင်ញံလိုက်တာနဲ့တန်းပြီးတော့မက်ဖို့ရရင်ရမှာပေါ့တယောက်နဲ့တယောက်သူမှမတူပဲသူကရင်ကျက်နေတာအဲ့ဒါကိုကမရင်ကျက်သေးပဲနဲ့ခြေစွတ်ရှင်မကြီးဆရာတော်ဖရာကြီးကအကုန်လုံးကိုထိုက်လျောက်သဘောပေါက်လို့ချူကြံမှတ်ကြစိတ်ဆိုလေးနဲ့ဖောင်းနေပိန်းနေ ထိုင်နေထိတဲ့နိုင်နာတဲ့ကဲရင်ကဲတဲ့ပေါ်ရပေါ်ရရှုမှတ်ကြဆိုတာစက်တဲ့နာမည်ကြီးအောင်ထွင်တာမဟုတ်ဘူးတကယ်ကိုအမှန်တရားကိုသိသိချင်းကိုစေတနာနဲ့ပြန်ပြီးတော့ညွှန်ကြားခဲ့ဆရာတော်ကြီးတွေတော်မထမ်းမပြပဲနဲ့အေးဆေးသေးနေရရတာပဲပညာတွေပြည့်စုံနေတာအေးဆေးကြောင့်တဲ့ကြီးနဲ့နေလို့ရတာသူသူငါငါအကုန်လုံးတတ်တော်ဝါတွေကိုတရားရပါသေးဆိုတဲ့တကယ် ကြီးမားတဲ့စေတနာနဲ့ပြန်ပြီးတော့ညွှန်ကြားခဲ့တာမြို့လည်းကောင်းကြီးမှနေတယ်ဆိုတာတရားသမားဘယ်သူမှမနေခြင်းမလွဲသာလို့နေရမြို့လည်းကောင်းဆိုဘုရားလာလာလာပြီးတော့တရားဝင်လို့ရတယ်လေဆိုပြီးတော့ဆရာတော်ကြီးကအနစ်နာခံပြီးနေတာမြို့လည်းကောင်မှပျော်ပါမယ်လို့နေတာမဟုတ်ဘူးအဲ့ဒီလိုစေတနာမြတ်တာရင်မကဘူးဉာဏ်ပညာကြီးမားလို့လူတွေရဲ့ဇယိုက်ကိုသိလို့ သာဝကအားလျော်သွားပေါ့လေဖះလိုတော့အကုန်မသိဘူးပေါ့အဲ့ဒီလိုသိလို့မှတ်ကြကျေးဇူးတော်ရှင်လေဒီဆရာတော်ဖះကြီးရဲ့စာအုပ်မှာဆိုရင်မထိုင်နေငါသွားတယ်ငါရက်တယ်ငါပါထက်မှတ်တယ်စာအုပ်ဒီမှာရှိပါတယ်ဖတ်ကြည့်ပါငါဟုတ်ထက်မှတ်တယ်ငါမှတ်လို့ဒိဋ္ဌိဖြစ်တာမဟုတ်ဘူးတဲ့ဒီစိတ်ဟာလေလိုလွင့်နေတာစိတ်ကိုငြင်းအောင် မသွားတယ်ငါရက်တယ်ငါထိုင်တယ်ဒါလိုတော့မှဆရာတော်ကြီးကထက်မှတ်တယ်အဲ့လိုခိုင်းတာလေလက်ဒီပဏိမာရှိပါတယ်ဒါကျေးဇူးတော်ရှင်မကြီးဆရာတော်ဘုရားသွားရင်သွားတယ်ကြာရင်ရက်တယ်ထိုင်ရင်ထိုင်တယ်ဒါသူတော်ကောင်းတို့ကြားဘူးနေတာပဲကိစ္စံတော်ပါကိစ္စံမတိပဇာနာတိထီတော်ပါထီတော်မတိပဇာနာတိအနိသိဏောပါအနိသိဏောမတိပဇာနာတိစသည်အဖြင့်သတိပဋ္ဌာန်မှာဟောထားတဲ့အတိုင်းဆရာတော်ဘုရားကြီးကပြန်ပြီးအလ
တယ်အလယ်လမ်းကိုကိုကိုမညာပါနဲ့တဲ့တော့ဒီလိုအိတ်နေတာတော့မဟုတ်ပါဘူးလုံနေတာပဲစဉံလဲလျှောက်တာပဲထိုင်နေထိုင်တာပဲအာအိတ်နေတယ်တရားမထိုင်ဘူးတရားထိုင်ခြင်းမှမထိုင်ဘူးနေကောင်းရင်တန်းနဲ့အိတ်နေတယ်ဆိုရင်တိတာတာပေါ့ကိုကိုညာတယ်အခုကမတိမတာညာတာတွေညာတယ်မတနာကြီး5မိနစ်တနာကြီး10မိနစ်တနာကြီး꽌လောက်ထိုင်နိုင်ပါနဲ့မထိုင်ဘူးချုပ်ပြစ်တယ်ထိုင်နိုင်ရဲ့တန်းနဲ့မရှိမဆန်မထိုင်နိုင်ဖြစ်နေတာကိုပြောတာမဟုတ်ထိုင်နိုင်ရဲ့တန်းနဲ့မထိုင်ဘူးဒါကိုကိုညာတာပဲနောက်ညာတာရှိသေးတယ်ဒါကောင်းလို့ညာတာလေးတွေကိုနည်းနည်းလေးတို့မှတ်ထားပေါ့။နောက်ညာတာဘာလဲဆိုတော့ကျေးဇူးတော်ရှင်မဟာကြီးဆရာတော်ဘုရားကြီးနီးကဒီပြင်းဤတွေသူ့ဟာနဲ့သူကောင်းတာပဲဒီပြင်းဤတို့ဘာမှပုတ်ခတ်ဘူးဦးဇင်းတို့။ယောဂီတို့လုံနေတဲ့အလုံးနီးကိုသိအောင်ပေါ်ရပေါ်ရမှတ်ပါလို့ဒါကောင်းလို့အလုံးပေးတယ်မှမပါဘူးလား။ညာဆိုမဲ့ပေါ်ရပေါ်ရမှမှတ်ဘူးတဏှာနဲ့မှန်ဒါကိုကိုညာတာပဲအဲ့ဒါသမထယာနိကအနေနဲ့အာနာပါနလုပ်ဉာဏ်နေရမှကူဒါသူဟာနဲ့သူကောင်းတာပဲရှင်များနီးကိုဘာမှပြောလို့ယောဂီတို့ကမဟာစီးနီးလို့အမိခံပြီးတော့သူကအာနာပါနပဲလုပ်အဲဝင်းနေထွက်တယ်ဝင်းနေထွက်တယ်ဖြစ်ပြအဲ့ဒါလေးလုပ်တယ်တဏှာလည်းပဲရှိတယ်ပေါ်ရပေါ်ရလိုက်ရှိပါဆိုမရှိဘူး
Boya boya lai shi ba me shu do, boya boya o me shu da do. Nau jya ro shu jin ne sai me shi do. Ma ta ni ya re ya ne ne le tamari ya ro tat ta ra o. Tat tat ta da ni jin ne. A pye ma tat ta ra de mho bu tya mat de kha ma le tat ta ra o lo lo tbo cha. Tat ta bo le mho bu, nyin de bo le mho bu. A man ti bu zi lo ga o. Tat ta khu lai yin le lobha song phet twa me. ยันชินเนี่ยแหละอัตตกิละมทานนิโรธဖြစ်သွားမယ်ဒီကြားထဲမှာအလေလမ်းမှောင်သတိထားပြောနေရအလုံးလုံးတဲ့အခါမှာလဲသတိထားသူနိတုဟန်နဲ့အာနာပါနမှတ်တာသူဟန်နဲ့သူကောင်းပါတယ်အာနာပါနဝိပဿနာလဲဖြစ်တာပဲသမထလဲဖြစ်တာပဲကိုကြိုက်တယ်လို့နိတုံးလို့ရအခုတော့မှာဝိပဿနာဖြစ်အောင်ပေါ်ရပေါ်ရမှတ်ပါဆိုတာက ပေါ်ရပေါ်ရမှတ်တဲ့အလေအကျင့်ရသွားတော့ခန္ဓာကိုယ်မှာအမျိုးမျိုးဖောက်ပြန်တော်လဲပဲအာငယ်ရာတို့ကြောက်တာတို့အံ့ဩရာတို့ဒီလောက်မလာတော့သူကပေါ်တိုင်းပေါ်တိုင်းမှတ်နိုင်တဲ့အင်အားရှိညာတခုတည်းပဲမှတ်နေတဲ့ပုဂ္ဂိုလ်ကဘာမှမဖောက်ပြန်နေခင်တော့ငြိမ်အေးနဲ့ဖောက်ပြန်လာရင်တုန်လှုပ်သွားတယ်ဘာလဲညာလဲ စိတ်ထဲမှာဂတိကောက်တွေဖြည့်ပြီးတော့ဆက်တောင်မှမတရားတော့မလုပ်ရဲတော့ဖြစ်သွားတယ်။သမာဓိရလာရင်သူဆိုင်ရဆိုင်ရထူးကြလာတာပဲ။သမာဓိရလာလို့ရှင်တရားသမာဓိမရသေးခင်တော့ဘာမှမထူးကြဘူးပေါ့စိတ်ကူးတွေဟိုကူးလိုက်ဒီကူးလိုက်တောင်ကူးလိုက်မြောက်ကူးလိုက်ပြန်မှတ်လိုက်တောင်ကူးလိုက်မြောက်ကူးလိုက်ပြန်မှတ်လိုက်ဒါသဘာဝ။ဟိုလေ့ကျင့်မှများလို့အိမ်မှာလည်းပဲအားထုတ်စကားမွေးမှာလည်းအားထုတ် လက်ကျင့်မှများလို့တမာတိလေးရလာရင်မမျောမှန်းတဲ့ဟာတွေဖြစ်လာတတ်တယ်မမျောမှန်းတဲ့ဟာဆိုတာဝါရောဖောက်ပြန်တာလို့တေဇောလို့အာဘောလို့ပထဝီလို့ခန္ဓာကိုယ်ကြီးရယောက်ျားမိန်းမလို့ကြောဆုံးနေတော်လည်းပဲတကယ်အရှိရယုတ်တရားနန္တရားတွေဒါသူတို့ကောင်းလို့သိပြီးသားပဲယုတ်တရားမှလည်းပဲ28ပါးဆိုတာစာထဲမှာပေါ့လေအဲ့ဒီအများကြီးကိုထားလိုက်မဟာဗုဒ္ဓယုတ်၄ပါး ပထဝီအာဘောတေသောဝါယောဆိုတဲ့ဓာတ်ကြီး၄ပါးအမတန်ကြီးကျယ်တဲ့အင်အားရှိအဲ့သမာဓိလေးရလာရင်မိမိမှရှိတဲ့ပို့ပြီးတော့အားကြီးတဲ့ဓာတ်ကပြတယ်ပထဝီအင်အားပထဝီအားကြီးတဲ့ပုဂ္ဂိုလ်ဆိုခန္ဓာကိုယ်ကတောင့်တင်းပြီးတော့ကြောက်ဖြာကြီးလို့မာတောင့်မလုံနိုင်မရှင်းနိုင်ဒါမျိုးတွေပြတတ်တယ်တရားသဘောတွေပဲဘာမှကြောက်စရာမလိုဘူး ခန္ဓာကိုယ်ကြီးကအနတ္တတရားကိုဖြစ်စေခြင်းလို့မဖြစ်ဘူးအနတ္တဆိုတာဒါပဲกว่าလို့ပြနေတာပဲအဲ့ဒါအဘောလွန်ခဲ့တဲ့ပုဂ္ဂိုလ်များကြတော့သူများတဲ့ပုံပြီးချွေးတွေထွက်တယ်နှာရည်တွေထွက်တယ်မျက်ရည်တွေကျတယ်ဒါတရားသဘာဝပြလာသူကတမာတိထိုက်လျောက်ရလာရင်ပြလာတယ်ဒါအဘောလွန်ခဲ့လို့ပဲကြောက်စရာမလိုဘူး အော်ဆရာမလို့ဘူးခန္ဓာရဲ့တဘာဝကိုပြညာသောအပြင်တို့သိတာကခန္ဓာကအော်ယောက်ျားမင်းကပုဂ္ဂိုလ်တတ်တော်ပဲဟုတ်မလဲရုပ်တည်နံနေနဲ့ဖွဲ့သိထားတာရုပ်ပိုင်းဆိုင်ရာပေါ့အာဘောလွန်ခဲ့ရင်အာဘောတတ်တည်ပြတယ်တေဇောလွန်ခဲ့လို့ရှင်တချို့လို့အရန်အေးတယ်တချို့ဆိုလည်းအရန်ပူတယ်အပူလောင်းလို့လို့ပဲပူချစ်နေတဲ့တံပြားကြီးပေါ်မှာတက်ထိုင်နေရတယ် အဲ့ဒါမျိုးတွေပြတယ်ဒါယုတ်တဘာဝယုတ်ဟာအမတန်နှိမ့်ဆက်တယ်ဆိုတဲ့သဘောကိုသိအောင်ဒုက္ခသဘောတွေသိအောင်အနတ္တသဘောတွေသိအောင်ခန္ဓာကိုယ်ကြီးကပြနေတာပဲတိုးတော်လည်းပဲတတိပဋ္ဌာန်နေဝိပဿနာတရားတွေဇွဲနဲ့မကြိုးစားလို့ရှင့်ဩဒါတွေကတရားတွေပါလားလို့မသိဘူးကြောက်စရာလန်းနေရလို့အောင်မိသွားတယ်ဒါတရားသဘောတွေပြ ကိုဖြစ်စေခြင်းလို့မဖြစ်ဘူးကိုမဖြစ်စေခြင်းတာဖြစ်တယ်ဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ကြီးအစိုးရရလားအစိုးမရတော့အတ္တလားအနတ္တလားအနတ္တသဘောတွေပြနေတာပဲအနတ္တလို့ပြောလိုက်ရင်တိတိယအညာတစ်ခုပဲဒုက္ခလည်းပါတယ်အနိစ္စလည်းပါတယ်ညင်းနေနေတာကိုမဖြစ်စေခြင်းတာဖြစ်တယ်ဆိုဆင်းရဲတာပဲကိုလည်းဆင်းရဲနေစိတ်လည်းဆင်းရဲကိုမဆင်းရဲတော့မှစိတ်ကအံ့ဩတာလို့ဆင်းရဲတာလို့ဖြစ်တယ်အ
ဘယောဂတွေဘာတွေမကပ်ဘူးလို့ဒါလို့ပြောတာမဟုတ်ပါဘူးတခါတရံကတ်တာတွေလည်းရှိပါတယ်အာတဏတိယတုတ်တို့ဘာလို့မြတ်စွာဘုရားဟောထားတာဘလူးတွေပူးလို့ရှိရင်အာတဏတိယတုတ်ရွတ်ဖို့မေတ္တာတုတ်ရွတ်အာတဏတိယတုတ်ရွတ်ရတယ်ဒါတော်တွေတောင်းနေတဲ့မှာတဘာတဲ့စသည်အဖြစ်သွားအထုတ်တဲ့တန်ဃာတော်များဖြစ်တတ်တဲ့သဘောတွေပေါ့မအများနဲ့သမာဓိဝါနမျက်နှာကောင်းနေတိုင်တယ်ထားတော့တောင်းတောင်းမဖြစ်ပါဘူးဓာတိလေးပါဖောက်ပြန်လာတာအဝိုင်းရောသမားဆိုလဲလှုပ်တယ်သကောဝိုင်းလိုဝိုင်းတဲ့ခေါင်းတွေလှုပ်တတ်တယ်လက်တွေလှုပ်တတ်တယ်အမျိုးမျိုးဖြစ်တတ်တယ်ဒါဝါရောတွေဖောက်ပြန်လာပဲအဲ့ဒါခုနလိုပေါ်ရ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 ကိုကျေးဇူးတော်ရှင်မာသီဆရာတော်ပြည့်ညွှန်ကြားတဲ့အတိုင်းဖောင်းပိန်ကိုမူတည်ပြီးတော့သုံးမုတ်ထိုင်နေရှိတယ်ကိုမူတည်ပြီးတော့မြင်မြင်နဲ့ကြားရင်ကြားတယ်နားရင်နားတယ်ကြိုက်ရင်ကြိုက်တယ်နည်းနည်းလေးထင်ရှားတာနဲ့ထင်ရှားရအောင်လိုက်လိုက်ပြီးတော့ရှုမှတ်တဲ့အလေးအကျင့်ရှိရင်သူထင်ရှားလာတာကိုမှတ်ဖို့အတွက်ဖြစ်ပေါ်လာတယ်။ဘာမှကြောက်စရာမလိုဘူး။လုံးရင်လည်းလှုပ်တဲ့မှတ်ရုံပဲ။ခပ်မှန်မှန်မှတ်။တင်းရင်လည်းတင်းတဲ့မှတ်၊တောင်းရင်လည်းတောင်းတဲ့မှတ်၊နားရင်လည်းနားတဲ့မှတ်စိတ်တော်ရင်အော်တဲ့မှတ်၊ကြောက်ရင်လည်းကြောက်တဲ့မှတ်။ဆရာတော်ကြီးပေးထားတာလွတ်တယ်လို့မရှိဘူး။တို့ကမလုံးလို့သာအဲ့ဒါမှမှတ်တတ်လို့လွတ်နေလွတ်ဖို့မရှိဘူး။ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးတွေကအစ်စ်နဲ့ညွှန်ကြားသွားတာတင်းတင်းရင်မှတ်နိုင်တဲ့အခါမှမှတ်လို့မရသေးတဲ့အခါဆက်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 နဲ့ညံလို့ရှင်စိတ်ကြည့်နေရစိတ်ကိုဘယ်မှလျှောက်ပြီးတော့စိတ်ကူးရင်းနေလဲဘာဖြစ်တာလဲညာဖြစ်တာလဲဘလို့လဲဘာစွဲရှိလို့လဲဘာပဲညာအဲ့စိတ်ကူးရင်းနာတွေမမှတ်နိုင်တော့အဲ့စိတ်ကူးရင်းနာတွေကနေပြီးတော့စိတ်ကိုနောက်ကြတော့ဝမ်းနဲ့အောင်ဝမ်းသာအောင်မျိုးမျိုးလုပ်တတ်အကုန်မှတ်ပြရတယ်ပထမစိတ်ကိုနောက်စိတ်နဲ့အကုန်လုံးလိုက်မှတ်လို့ရှိရင်သူတော်ကောင်းတို့သိကျင်တဲ့အနိစ္စဒုက္ခအနတ္တတရားအဲ့ထက်မှအကုန်လုံးပါသွားတာချက်ချင်းကြီးမသိတော့လဲတောက်ပန်းကြတဖြည်းဖြည်းသိလာတာပဲချက်ချင်းကြီးသိတယ်ဆိုတာစာအုပ်ဖတ်လို့သိရတယ်စာအုပ်ဖတ်လို့သိတယ်ဆိုတာသုတ္တမယဉဏ်လို့ခေါ်တယ်ဝိပဿနာဉာဏ်မဟုတ်ဘူးအဲဒါကိုပယ်တာတော့မဟုတ်ဘူးဖတ်တဲ့အခါလဲဖတ်ရတာဒါပဲနဲ့လို့ဘုသုတ္တတရားများသောအားဖြင့်ရှိကြပါတယ်အလုတ်ပေါ်လို့ဖို့အရေးကြီးတယ်အဲ့ဒါပေါ်ရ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 ရှုမှတ်တဲ့အလေးအကျင့်ရအောင်ကြိုးစားကြသူတော်ကောင်းတို့ဘာအလေးအကျင့်ရအောင်ကြိုးစားရမလဲအဲပေါ်ရပေါ်ရကျေးဇူးတော်ရှင်မာသီဆရာတော်ဖျားကြီးညွှန်ကြားထားတဲ့ဝိသင်တိုင်ပေးမယ်ပေါ်ရပေါ်ရရှုမှတ်တာခေါ်ပါဝိပဿနာပေါ်ရပေါ်ရရှုမှတ်တာခေါ်ပါဝိပဿနာပေါ်ရပေါ်ရရှုမှတ်တာခေါ်ပါဝိပဿနာသုံးအောင်လို့ဆိုကြည့်ပါသန္တာသရဏလို့ရပါပေါ်ရပေါ်ရဆိုတာထင်ရှားရထင်ရှားရဝိပဿနာဆိုတာဝိဝိတံပတ္တိတိဝိပဿနာအထုထုပြပြချုတိတလို့ဝိပဿနာလို့ခေါ်တယ်ရုပ်တည်နေနေရဲ့အထုထုပြပြအနိစ္စချင်းရဒုက္ခချင်းရအနတ္တချင်းရအကုန်လုံးထုထုပြပြချုတိတလို့ချုတယ်ဆိုတာမြင်တာပဲသိတယ်ဆိုတာလည်းသိတာပဲအဲရှုတာမြင်တာကိုပိုင်မနေနိုင်သိပဲမနေနိုင်မြင်တာကိုပဲမနေနိုင်မြင်အောင်လို့ဆရာတော်ဖျားကြီးကမှတ်ပေးဆိုတာရှုတာသိတာကိုအားပေးတာတင်ညာကနေပညာကိုထောက်ပံ့ပေးတယ်။ဘောရဘောရထင်ရှားရထင်ရှားရကိုလိုက်ရှုပါဆိုတာအမတန်အဓိပ္ပာယ်ရှိတယ်။အဲ့တလုံးတည်းကိုပဲဆရာတော်ကြီးတွေဟောမယ်ဆိုလို့ရှိရင်ဒါအများကြီးသစ္စာကြီးတော်ထုံလို့ရတယ်။ထင်ရှားရထင်ရှားရရုပ်တည်နေနေရအမျိုးမျိုးတစ်ခုမဟုတ်တစ်ခုထင်ရှားနေတယ်ပေါ်ပြအဲ့ထင်ရှားရထင်ရှားရကိုလိုက်မှတ်တော့အရှိကိုအရှိတိုင်းသိတယ်ဖြစ်ကိုဖြစ်တိုင်းသိမနိုင်လဲနာမန်သိတယ်ကဲရင်လဲကဲမန်သိတယ်ရဟန်လဲရဟမန်သိတယ်အောင်းရင်လဲအောင်းမန်သိတယ်ဒါရုပ်ပိုင်းဆိုင်ရာအဲစိတ်ပိုင်းဆိုင်ရာကြတော့
ญาติว่าဖြင့်လွတ်လွတ်သွားတာဘာလွတ်သွားမဲ့ထင်လဲစိတ်ကူးတာစဉ်းစားတာတွေးတာကြံတာအဲ့ဒါတွေလွတ်တာများဘူးလားအဲလွတ်တယ်လွတ်ကြတာများတာအဲစိတ်ကူးတာစံငါးမိနစ်လောက်စိတ်ကူးပြီးမှပြန်မှစိတ်ကူးတာဒီကြားထဲမှာခဏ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 ဝင်ဒီစိတ်ကူးတာကိုနိုင်အောင်မှ ဒီမို့ဆိုလို့ရှိရင်စိတ်ကူးတာငါပဲငါစိတ်ကူးတယ်ဘာဖြစ်ရှင်နေညာဖြစ်ရှင်နေဒီအတ္တဒိဋ္ဌိဆိုတဲ့ငါတောက်လျှောက်ဝင်နေတာဝိပဿနာရှုမှတ်နေတဲ့အချိန်ပေါ့လေမရှုမှတ်နိုင်မှုအလုတ်ကြိုင်နေလုတ်ကြိုင်နေတော့သမထပွားတာလို့ရှင်းနေတာလို့လုတ်ပေါ်တာတော့ခုလိုဝိပဿနာအေးစေရှုမှတ်နေပြီဝေယဝဆဖွဲ့ရလဲအကုန်လုံးဆောင်ရွက်ပေးတယ်လက်ဆေးပြီးစားရုံပဲအကုန်လုံးဆောင်ရွက်ပေးတယ
ကျန်တဲ့အချိန်မှာစာကြည့်တာတို့အဲလေ့လာတာတို့အကျန်တဲ့အချိန်တွေပေါ့ခုချိန်ကမလွတ်တန်းကြိုးစားမှတရားနာပြီးရင်တော်ပြီးရှုမှတ်တော့စေကုရင်စေကုတယ်စေကုတယ်စဉ်းစားရင်လည်းစဉ်းစားတယ်စဉ်းစားတယ်စေကုနေတော့စဉ်းစားနေတော့မှမှန်နိုင်ဘူးပေါ့စေကုစဉ်းစားပြီးတော့သိရင်ချက်ချင်းမှအဲ့လိုမှတ်ပါများရဲ့စေကုတွေတိုးလာမလားယော့သွားမလားအဲစေကုတွေယော့သွားအောင်လုပ်တာအမှန်ကိုအမှန်တိုင်းသိအောင် ခန္ဓာကိုယ်မှာဖောင်းတာပိန်တာတွေထိုင်တာထိတာတွေနာတာတွေကျင်တာတွေကြိုက်တာတွေလိုက်မှတယ်အကုန်လုံးအဲ့လိုလိုက်မှမှလို့ပဲနဲ့တစ်ခုတည်းမှန်နေမယ်ဝင်နေထွက်တယ်ဝင်နေထွက်တယ်ဒါပဲမှန်နေလို့ရှိရင်တမာတိတော့မြန်မြန်ရတခုတည်းဆိုတမာတိမြန်မြန်ရအဲအဲ့တမာတိနဲ့တွဲပြီးဘာဝင်လာလဲဆိုတော့ဖောက်ပြန်မှုတွေဝင်လာဘယ်လောက်အထိထူးထူးဆန်းဆန်းဖောက်ပြန်လဲဆိုတာယောဂီတယောက် ခေါ်တော့ကတောက်လျှောက်အားထုတ်ခဲ့ဘူးတယ်လေးနာယူအသာလေးထိုင်လို့ရတယ်အဲအာရပါဏနဲ့ရှူရှဲရှူရှဲရှူရှဲရှူရဲညင်းပြီးတော့ဝေဒနာလည်းမကြောက်တော့ဘူးဝေဒနာကိုစိန်ခေါ်ရတဲ့လာကျင်တော့လာတမာတိနဲ့ထိုးချလိုက်အကုန်ပျောက်သွားတယ်အဲ့ဒီလိုတမာတိအားကောင်းနေတဲ့အချိန်မှာဘာတွေဝင်လာလဲဆိုတော့အများပြောတာတော့အတိတ်စိတ်ကြတယ်ပေါ့အတိတ်တုန်းကမိမိဖြစ်ဖူးခဲ့တဲ့ ငှက်ဖြစ်ဖူးရင်လည်းငှက်ကြီးလို့ပြန်လာတယ်မုတ်ဆိုးဖြစ်ဖူးရင်လည်းတနတ်တွေချိန်လာတယ်အဲအများကိုတရားတွေပါတွေဟောဘူးတဲ့ဆိုမိုက်ကင်ပြီးတော့ပြောသလိုဖြစ်ပေါ်မိုက်ကင်နဲ့လက်ပေါ်လာတယ်အဲတနတ်ဖြစ်တယ်ဆိုတနတ်တဲ့ချိန်နဲ့အာငှက်ဖြစ်ရင်လည်းငှက်ဖြစ်တယ်အဲတချို့ဆိုရင်လည်းပဲငွေဖြစ်ရင်လည်းတွန့်လိန်လာတယ်စသည်အားဖြင့်ဒါဘလို့မှနှောက်ချက်တာမဟုတ်ဘူးအတိ
ကျေးဇူးပြုသွားတာတစိတ်သေးတော့မဟုတ်ဘူးတထက်သေးမဟုတ်ဘူးတို့တော်လည်းပဲတစ်ဆက်သေးပဲတထက်သေးတထက်သေးပဲတယောက်သေးပဲယွန်းတတ္တရဒိဋ္ဌိဘာမှမဆိုင်ဘူးဆိုရင်ဟုတ်စေတာဒိဋ္ဌိအဲ့ဒီကြားရတဲ့သွားမှာအတိတ်ကယုံနာနဲ့ပြစုံမှန်ယုံနာနဲ့ကြောင်းကျိုးဆက်သွဲနေတယ် အဲ့တော့ကိုဟိုတော့ဖြစ်ခဲ့တာတွေကတမာရိယလည်းပေါ်လာတဲ့တယ်ဒါတဘာဝဒါယောဂီတွေမှာတဲငူရိတ်တာမှာဆိုအများဆုံးတွေ့ရတယ်အများကြီးတွေ့ရတယ်အဲ့ဒါလေးနိုင်ငါးနိုင်ထိုင်တဲ့သူလေးနိုင်ငါးနိုင်ရတော့အဲ့ဒီယောဂီတွေအသာလေးပါပဲထိုင်တာပဲအဲ့ဒါပေါ်လာတာပဲတချို့လေးဘက်ထောက်ပြီးတော့ကြားလို့ရှောက်သွားနေတချို့ကလည်းဆိုင်းကြည့်တဲ့သူကတီကတဲ့သူကဘာမှနှောက်ရတာမဟုတ်ယောဂီတို့ထူးထူးခြ
တခုတည်းရှုနေတာကိုဗျဘာဖြစ်လို့ပါလဲရောရီတို့ဖြစ်တဲ့အကြောင်းရင်းလေးသိအောင်လို့အဲဘာမှတခုတည်းမရှုဘဲနဲ့ဖြစ်တာတော့ဖြစ်တယ်နဲတဲ့တခုတည်းရွေးရှုတော့တမာရိယာကောင်းတမာရိကောင်းနေတော့အဲ့ဒီလိုကိုဖြစ်ဘူးတာတွေကိုပုံမှန်လဲပြလာတယ်မြင်လဲမြင်ရတယ်ဘယ်ဘဝတော့ဘာဖြစ်ခဲ့တယ်အာဟုဘဝတော့ကလာကြီးဖြစ်ခဲ့တယ်အာဟုဘဝတော့တယုတ်ကြီးဖြစ်ခဲ့တယ်ဟိုဘဝတော့ဘာလို့လုံးခဲ့တယ်ပေါ်လာတယ်ဓာတ်ပုံရိုက်တယ်လို့ဒါဥပဇင်းတို့ဖြစ်တာမဟုတ်ပါဘူးသူများဖြစ်တာကိုပြောပြတာအဲ့ဒီလိုတမာရီတစ်ခုတည်းရလာလို့ရှိရင်ပေါ်လာတယ်ပေါ်လာတဲ့လက်တီချီတယ်တို့ဖြစ်လာတတ်တယ်ကိုဟိုတုန်းကဖြစ်ခဲ့တဲ့အတိုင်းမျိုးမျိုးဖြစ်လာတတ်တယ်ဖြစ်လာတဲ့အခါကျတော့ကိုကပေါ်ရပေါ်ရအောင်မှတ်မှတ်လို့ရှိရင်အဲ့ဒါတွေကခဏခဏဖြစ်တတ်တယ်ပေါ်ရပေါ်ရမှစိတ်ထဲမှာတို့မျိုးဖြစ်လာရင်စိတ်
say good, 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 say သမာဓိရတလောက်အာမကောင်းတော့ဘာအာကောင်းလာလဲဆိုတော့ဉာဏ်ပညာအာကောင်းလာဝိပဿနာဆိုတာပညာပြဋ္ဌာန်းတာကျေးဇူးတော်ရှင်မာဇီဆရာတော်ဖျားကြီးနေရယုကနတ္တနီးလို့ခေါ်တယ်သမထယာနိကမဟုတ်ဘူးဝိပဿနာဟာဝိပဿနာယာနိကပဲယုကနတ္တနီးဆိုတာသမထနဲ့ဝိပဿနာအတွဲလိုက်သွားတာ ပါမမမဖဲနဲ့ငြိမ်ပြီးဆင်ញင်းနေတာမဟုတ်ဘူးမှတ်တယ်အဲ့မှတ်တာသမထပဲအဲ့ဒီမှတ်တဲ့အခါမှာညွှန်ကြားတဲ့အတိုင်းပညာကိုခွာနိုင်တယ်မြခွာမယ်သဘောတရားတွေကိုသိနိုင်တယ်မြသိအောင်ကြိုးစားတာအဲ့ဒါပညာနောက်တစ်ခါတခုပြီးတခုတခုပြီးတခုတခုပြီးတခုပေါ်ရပေါ်ရဆိုတော့ကြောင်းမှမရဘူးလားအဲကြောင်းမှတ်တာမှတ်ပါများတော့ဩော်ဒါလည်းစပြောင်းနေပါလားပြောစရာမလိုဘူးသိမလားဦးလားဗျာဆိုတော့ကောင်းတော့
ตัวเฉดเดียบาเพ็ญนี่แหละตัวเราเนาะเปียงเปียงนี่แหละสรเอาเนาะบาเพ็ญนี่บาเลยเอเปียงเสียจริงโลเปียงนี่ล่ะเปียงหมัดเสียจริงโลเปียงนี่ล่ะสมถะญาณิกาเปียงเสียไม่รู้ตะคู่แล้วแม่อานาปานะโซเลอานาปานะกระต้ายสวยเนี่ยตีดอตีดอตีดอมีๆๆๆๆบะระวิบะระวิบะระวิตุหันเนี่ยตัวก้าวน่ะเว้ยเออสมถะละมาฤดูไม่ก้าวมุโลไม่เปียวตูนี้ตุหันเนี่ยตัวก้าวน่ะ เสียเนี่ยอดุรุด้วยลงกองเนี่ยเสียไม่ใช่จองตัวได้แต่ละอะกุมาวิปัสสนานี่อ่ะตองตายอ๋อมะม้าหน่อยวิปัสสนาอ่ะปัญญาปะทันเนี่ยญัญปัญญาปะทันเนี่ยพุทธวาระฮะแหละญัญปัญญาปะทันเนี่ยวาระเมตกันยงจีหมู่မျိုးเนี่ยข้องทองเนี่ยပြောတာอ๋อမျက်စိမှိတ်ပြီးတော့ယုံว่าတဲ့วาระမျိုးမဟုတ်ဘူးမျက်စိမှိတ်ပြီးတော့မျက်ကန်းวาระမဟုတ်วิปัสสวาระ กูไรสันสิลุกกันပြီးတော့มากูไรตบอจ่าတော့มาလက်ခံရတဲ့วาระวิปัสสวาระพุทธวาระอนัตตวาระติสสาวาระกัมมวาระအခြေခံတဲ့အထုတ်ထိတ်ကအနတ္တဝါရအနတ္တလို့ပြောလိုက်ရင်တစ္ဆာလဲပါတာအဲတစ္ဆာပြောလိုက်ရင်วิปัสสလဲပါတာဝိပန်สันสิတဲ့သဘောတရားသဘောတွေวิปัสสန်းစစ်ပြီးတော့ကိုယ်တိုင်လုပ်ပြီးတော့ကိုယ်တိုင်သိပြီးတော့မှ ကိုယ်တိုင်းသဘောကြမှာလက်ခံရတဲ့ဝါရမင်းတို့လို့ချင်တာလို့တို့ဖရာကယ်တယ်ဆိုတဲ့ဝါရမျိုးမဟုတ်ဘူးအမှန်အမှန်အကြောင်းအကျိုးအကောင်းဆုံးကိုယ်တိုင်သိအောင်လို့မကောင်းတာမှန်သိရင်ကိုယ်တိုင်ပဲကောင်းတာမှန်သိရင်ကိုယ်တိုင်လို့ကိုယ်တိုင်ကြိုးရအဲမကောင်းတာသိရတဲ့လို့ရင်ကိုယ့်ဘာကိုခံမယ်ဖရာနဲ့ဘာမှမဆိုင်ဘူးအဲ့ဒီလိုမှန်မှန်ကန်ကန်ညွှန်ကြားပြတာတဲ့ဝါရအခုတုန်းကကျေး
ဘုဇံတို့လည်းဒိတာတွေလိုက်ပြနေတယ်ဟိုပြဒီပြတချို့ကတရားတော်နာတယ်ယုတိပါတဲ့သရတရားတွေကောင်းပါတယ်ဒါမင်းအလုံးလုံးတဲ့အခါကျတော့ကိုယ့်ကိုယ်ကိုညာတာများတယ်ကိုယ့်ကိုညာတယ်ဆိုတာတရားမထိုင်မဲနဲ့အဲ့နာပြောတာမဟုတ်ဘူးနော်သူတော်ကောင်းလို့ဘာကိုပြောမယ်ထင်လဲပြောတဲ့အတိုင်းမလုပ်ဘူးယောဂီတွေကတင်းမာတင်းမာဆိုပြောတဲ့အတိုင်းမလုပ်ဘူးဒီကဖောင်းနာပိန်နာသုံးမဟုတ်ထိုင်နာထိတာမှပေါ်ရပေါ်ရလိုက်မှတို့ပြောထားတယ်မလားအဲ့ဒါကိုမလုပ်ဘူးကိုလုတ်ချင်တာကိုလုတ်တယ်ကိုလုတ်ချင်တာကိုလုတ်ပြီးတော့ကတိကောက်တဲ့ဖြစ်ကုန်လုတ်ခိုင်းတာကဖောင်းနာပိန်နာကိုမှဖောင်းနာပိန်နာမှလို့မရရင်ထိုင်နာထိတာကိုမှအကျန္နာတွေမှလို့မကောင်းဘူးပြောတာမဟုတ်သူဟန်နဲ့သူကောင်းတယ်ကိုကဒီဆရာသမားနီးနဲ့အားထုတ်ရင်ဒီဆရာသမားနီးကိုရုံရုံကြည်ကြည်နဲ့အားထုတ်ရတယ်မကြုံရင်ဘာလို့အားထုတ်မလဲမေဝင်အားမထုတ်နဲ့ပေါ့ယုံကြည်မှယုံကြည်ကြမ်းမှစိတ်ဖြောင့်စွာဖြင့်တွင်တွင်အာထုံနိုင်တဲ့ရုပ်ကိုဖြစ်ချုပ်ဉာဏ်ဖြင့်ဤငါရင်မှန်မြင်မဲ့ရဒါလိုရှုမဲ့မဲ့ဉာဏ်ဖုံဉာဏ်ရတယ်လို့နှိမ့်နှိမ့်ကာကယုံကြည်မှဒါတရားတက်တာဒါကြီးကဖြစ်မှန်မထင်ပါဘူးကွာကိုလိုလို့မဲ့ဒီလိုလို့မဲ့ရှောက်လို့နေ
asin ma bi ro boya boya wo mat se jin lo byo na no drong hu vipadana yani ga jesus lo shin ma si sia do bhaya yi ni ya tamadhi pya than na mho hu ba pya than le nyan pinya pya than ne nyan pinya so ra pali patta re ba nya ti wo byo da mho anicca dukkha anatta wo ti se jin lo boya boya ma Oya boya mado piaune, kanakana piaun, oja hom, segura ma, nina ma, jamada, oja lanwa ene joare lane chade ma, adamu le joare chade ma, domu doare doare ma, amiele minami, asegima wanda ele wanda, wane wane miami. Tua, tamari chachem yaro, don don melochem, piaumania, the Korea tamari menaya, the Korea tamari menaya, kaguna, popiamu in our lila. Boya boya mana kajaro, or I say generally, one day one at a man, one day one at a man, I own and own a man. I go yawi look my day, she did a say good, I'm yawla. Juggling my money, Benipian woman. Ponsada has said, and I say, I go man. Who take my man? Bian yin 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 Let do it, and in it, to the own tenani, te hurabe, and you know tenani, someone who returned it up. Let do it, and in it, a better God beg y'all. Neighbor, y'all don't announce, you don't be such a little bit. Boya, boya, magile. No, Sakana, twelve, go jade, Nina, go bago, low ball. Sara, golo, lula, conchita, but go jade, golo, ya. Go, go, di neo, lilani, di neo, jajanana, low. Dama, di neo, the ball with di dog. เจตุรอาจารย์มาสิเสียรอไปไอ้เนี่ยบะโกซาโหลเว้ยเป็นนี้ล่ะแจ้แต่นี้เดียวอกုံต้องโหลยะผู้ซึนโนမျိုးสုံโหลเว้ยอกုံช่องหลุดผู้เว้ยเป็นเนี่ยมาต้องโหลกูอ่ะกูก็จ้องเปียล่ะกูก็ต้องจิเดอานาบานะเนี่ยชูจิเดอาตุบะชูจิเดเวทนาไล่จิเดเงเรชูจิเดตาชูจิเดอกုံต้องโหลยะเจนะหาริมาฮาเลยเนี่ยเอาดิมาสินี้เนี่ยแท้ไล่กုံเป็ดตัวละ หาแจกก็ไม่ใช่บาบิโลไส้มัดตาบาเลยตะชั่วหาไส้มัดตามาบ่อูตัวเนี่ยตัวก้าวหน้าอีเว้ยหากว่าคลิ่ชิ่ไส้ก็หมัดดิไส้กูนไส้กูเลยสิ้นหน้าสิ้นหน้าเลยวันตายวันตายเลยวันเนี่ยวันเนี่ยเลยไส้มัดตาเลยบาเลยยกมัดตาเลยบาเลยเวรณะมัดตาเลยบาเลยอกงบาเลยโกบักก็หาเลยโกบักก็ไม่จ้อซาโหลตาหาเป้ถ้าเลยเสียรอพระยี่นี่ก็รอหาเสียไม่ใช่เนี่ยสว่าพระเตียหลุบ่ เกวลปริปုံนะซะโหลดาแล้วไม่ใช่ปู่ดาแล้วไม่ใช่กั่ติเว้ยไอ้นี่โหลเว้ยเจตุรอศีมาสิเสียรอพระเยนี่อ่ะกูอเลนลั้นกูกั่ติตัวดากูก็ญ่าดาก็ญ่าซออาภิพิคันนากูอีโหญ่าดาแล้วก็ทินชาได้อารมณ์ไม่หลุดพูไอ้นี่แหละอ่าหน่นายไทยน่ะตนายได้ไทยเนี่ยญ่าอะล่ะเนเนตี้ดามะตี้ดาราก็บาแล้วซะก็ไส้กูกูญ่าดา มันไหนยะตาเนี่ยมะมะพูถ่ายนี่แหละถ่ายเนาะถ่ายนี่ล่ะมะมะพูอะไรไม่รู้ดิไม่ชิวล่ะยอยิรุบาลุ่มน่ะซอตัวไส้กู้นี่ล่ะไส้กู้นี่ล่ะไส้กู้นี่ล่ะอะถ่ายเนาะถ่ายนี่ล่ะเว้ยถ่ายเนี่ยเฉิงเจ็ดถ่ายเนี่ยถ่ายนี่တော့มะพูเอชั่วจ๋าတော့หมัดเดบามาเลยกูใจ๋ากูบ่กูลุ่มเปล่าเนี่ยหนีได๋ไม่ลุ่มพูอะล่ะยอยิรุปอยาปอยาโหชุ่มะลุ่มชิงพ่อเปลี่ยนน่ะดิแลเน่ เนี่ยปัญญาโตดเอ้เวทนาฤาเนี่ยแหละเป็ดเตอ่ะตะคู่แล้วဆိုလို့ရှိရင်เวทนาဟုတ်နိုင်တယ်เวทนาဟုတ်မှာအตาလေးနိုင်เวทนาဟုတ်စိတ်ခေါ်ရဲတယ်လေးနိုင်ငါးနိုင်ထိုင်တယ်เวทนาတက်လာလာကြိုက်ကြလောက်လာအဲ့တမာရင်းเนี่ยเวทนาဟုတ်ထိုးချလိုက်အကုန်ကွဲထွက်သွားတာတခါတော့မကြံဘူးငြိမ့်ပဲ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 ရှူရှဲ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 နဲ့လေးနိုင်ငါးနိုင်အตาလ
ไปจ๋ามาโดดแต่ละเอ้อบาผิดโหลเลยสรอกมันเมียดาดิเลยตีเดไนเสร็จดาดิเลยไม่ตีอูล่ะเปียเอ้อตีดาปัญญาเว้ยลิคันน่ะกูนี่อ่ะซินเยเลยสรอกกงสาภาพูดาเว้ยกงจาพูดาจาบเนี่ยเล็ดด้วยจ้ะรอเตชายาเล็ดไม่คันเลยคันน่ะกูทุกข์สรอกเตชาตีอ๋อเตญญีขันยังไม่จีนแห่เตญญีขันนิพพานยောက်สรอกตีเนี่ยมาเปียดาถ้าติเนี่ยดิเสร็จดาสรอกเตญญีขันน่ะก็ดาอปอยันหลอกไปสิเตญญีขันน่ะกูเนี่ยไนเสร็จมึงกูเตญญีขันไหนมา
ဝေဒနာကလည်းပဲနှိမ့်ဆက်စိတ်ကလည်းမနှိမ့်ဆက်ဘူးလားဗျာစိတ်ကလည်းနှိမ့်ဆက်တာပဲကောင်းတဲ့လို့ဆိုမလုပ်ချင်ဘူးကောင်းတဲ့ဆိုမလုပ်ချင်ဘူးမလွဲတာမချောင်တာလို့လုပ်ရင်လည်းအပြည့်အဝမလုပ်ဘူးစိတ်ကူးရင်လူကတော့တရားထိုင်တာပဲစိတ်ကတရားထဲမှာမရှိဘူးလျှောက်သွားတယ်အဲ့တော့သိတင်သိလိုက်တာသိပါတော့မလားပြောတဲ့အတိုင်းသာလုပ်အနိစ္စဒုက္ခအနတ္တဆိုတာဆိုးနေတယ်မို့အလိုလိုပေါ်လာတယ်ဩခန္ဓာကိုယ်ကဒလကပြောင်းလဲနေတာဟုတ်ခုပဲဟိုကလှုပ်ပြန်ခုကဟိုကလှုပ်ပြန်လှုပ်တယ်လှုပ်တယ်မှဟာခုပဲနာပြန်ခုပဲကြိုက်ပြန်ခုပဲရားပြန်တစ်ချိန်လုံးမှာတခါလေပြောင်းနေတာတနေ့လုံးမဟုတ်ဘူးဒီတနေ့အတွင်းမှာပြောင်းလဲနေတာများဘူးလားအဲ့ဒီများတာကိုသိတာအနိစ္စကိုသိတာဗောဗျအနိစ္စအနိစ္စနဲ့ပရိစိတ်နေတယ်အနိစ္စသဘောကိုဆင်းခြင်းနဲ့ဒါအနိစ္စတင်ညာလို့ခေါ်အနိစ္စတင်ညာတော့အမတမဟုတ်တယ်အခုယောဂီတို့ရှုမှတ်တာအိဋ္ဌာနုပတနာဉာဏ်ဖြစ်တယ်။အိဋ္ဌာနုပတနာဉာဏ်ဆိုတာပရမတ္ထသဘောတရားတွေရဲ့ပြောင်းလဲနေတာကိုသိတာ။အိဋ္ဌာတင်ညာဆိုတာအကောင်လိုက်ထယ်လိုက်။ဟိုရာတို့နာရာတို့သေရာတို့အိမ်နေပြိုသွားတာတို့အဲမိဒီလောင်နာတို့အဲမျိုးမျိုးဖြစ်နေတာတွေအဲ့ဒါအိဋ္ဌာတင်ညာတံဝေကကိုအများကြီးဖြစ်စေတဲ့ထောက်ပံ့ပေးပါတဲ့ဝိပဿနာ။ယောဂီတို့ပေါ်ရပေါ်ရရှုမှတ်တာကအနိစ္စနုပတနာဉာဏ်ဝိပတနာဉာဏ်ဖြစ်စီတယ်အဲ့ဒီလိုဉာဏ်ဖြစ်တာဟာအလေလန်းမှန်လို့ဖြစ်တာအလေလန်းဆိုတာအဲ့ဒါအလေလန်းမှန်ရင်ဉာဏ်ဖြစ်တယ်ဉာဏ်ဖြစ်တာအလေလန်းမှန်လို့ပဲအဲ့ဉာဏ်တော့ဉာဏ်ပဲစိတ်ကူးဉာဏ်တွေကိုပြောတာမဟုတ်ဘူးစိတ်ကူးဉာဏ်အလေလန်းမဟုတ်ဘူးအဲ့ဒါပါလေလောဘဆိုကိုဖတ်ထားတာတို့ရှောက်ဆင်းခြင်းနဲ့အတုဝါနဲ့သူတော့ကောင်းတာပဲဝိပတနာဉာဏ်တော့မဟုတ်ဘူးဒါသုတ္တမယဉာဏ်စိန္ဒမယဉာဏ်လို့ခေါ်တယ်ခန္ဓာကိုယ်ကိုပေါ်ရပေါ်ရရှုမှတ်တော့မှဩမမြဲတာဟုတ်ပါလားဆင်းရဲတာဟုတ်ပါလားတို့သိလားအဲ့လိုသိဖို့အတွက်သူတော်ကောင်းတို့တဏှာရဲမှတ်ရမှာလားပေါ်ရပေါ်ရရှုမှတ်ရမှာလားပြန်ဆိုကြည့်ပါပေါ်ရပေါ်ရသုံးကောင်းလို့ဆိုခန္ဓာတို့နာလို့ရပါပြီအလယ်လမ်းကိုရှင်းပြနာနော်သူတော်ကောင်းတို့ကိုယ့်ကိုညာတာများလို့မညာနဲ့ခန္ဓာကိုယ်ကြီးကတော့ညာတော့အဖြစ်ထိုင်ပါတဲ့အချိန်ပြည့်စိတ်ကိုညာတတ်တယ်နော်စိတ်ကဒီမှာခန္ဓာကိုယ်မှာဖြစ်ပေါ်တာကိုမှတ်အောင်မလားအဲစိတ်ကူးတာတွေမှတ်မမှတ်ဘူးမိမ့်တိုင်းကြီးမိမ့်မှများတော့ဘာဖြစ်သွားလဲမိမ့်မှများတော့အိတ်ငိုက်သွားတာဗောဗျဟဲ့လားအိတ်ငိုက်သွားတော့အေးရွားတာဗောအဲ့ဒါမိမများတဲ့အခါကျတော့အဖြစ်အပျက်အကျင့်ပါလားအဲ့ဒါပင်မလို့ကျမရင်မကောင်းလို့ဖြစ်တာတော့ဘယ်တတ်နိုင်မလဲအသက်ကြီးလို့ဖြစ်တာတခါတည်းဖြစ်တာဒါပေမဲ့ဦးစားမပေးနဲ့ဦးစားမပေးနဲ့တင်းတင်းရင်မှတင်းတင်းရင်မှတဲ့ကျေးဇူးတော်ရှင်မာဘောရီမြိုင်ဆရာတော်ဘုရားကြီးတရားထိုင်တာကြည့်ပါလက်ကိုဆန့်ထားတာကိုယ်မထားဘူးတင်းတင်းရင်ဝရိယကိုတခါတည်းတင်ထားတာအဲ့ဒါမှစိတ်ကညာတယ်နိဗ္ဗာန်ရောက်မဲ့ကိစ္စဆိုကြမ်းဖန်ညာတယ်အပယ်သွားမဲ့ကိစ္စကိုမညာဘူးသိရသေသေးချေချေဘလူမကြီးဥဆိုင်ဘူးဘာဖြစ်ဖြစ်ဆိုတာအဲ့ဒါတတန်တရားလုံးတို့အိုက်စိတ်တရားအဲ့လိုဖြစ်ခဲ့တာမကောင်းတဲ့ပဲကြရင်အမတန်တတ္တိကောင်းတယ်ကောင်းတဲ့ပဲကြရင်ကြမ်းဖန်ပြီးတော့ဂျောင်ခိုတတ်တယ်ဘလူမဆောင်းပြောတာမဟုတ်ဘူးနော်ဖြစ်တတ်တဲ့သဘောပြောတာဟုတ်လားအဲ့ဒါစိတ်ကစိတ်တက်ကိုပြောတာမညာနဲ့ဘာဆိုတင်းတင်းချင်းမှတ်ပေးဒါဖြစ်ဖြစ်ဒီဖြစ်တိုးတက်သွားလိမ့်မယ်အားငယ်စရာမလိုဘူးကဲကိုယ့်ကိုညှင်းနေတာလေးပြောပါဦးမယ်ကိုယ့်ကိုညှင်းနေတယ်ဆိုတာဥမာကိုကတဏှာကြီးထိုင်နေတဏှာကြီးထိုင်လို့မှတ်တယ်လူငယ်လူရွယ်တွေထိုင်နေကြတော့နှစ်နာရီသုံးနာရီထိုင်နေတာပေါ့ကိုအသက်ကြီးမှဆိုတော့အချို့လည်းပဲငယ်ငယ်ရွယ်မထိုင်ဘူးတော့ခုမှထိုင်တော့တဏှာကြီးဝတ်တော်တော်ထိုင်ရဘလို့မှမမတ်နိုင်တော့ထိုင်နေထိတယ်လည်းမမတ်နိုင်ဘူးနားတယ်နားတယ်လည်းမမတ်နိုင်ဘူးဒီတိုင်းကိုအန်ကြိတ်ပြီးတော့ခံနေရတယ်။အဲ့လိုဖြစ်နေလို့ရှိရင်သူတော်ကောင်းတို့ဆက်ထိုင်မနေနဲ့အမှတ်ကလေးနဲ့ဖြုတ်။နာယူဘက်ပဲဖြစ်ဖြစ်45ဖြစ်ဖြစ်အာဏာတရားမလို့။တရားပြတယ်ဆိုတာဒီကဆရာတော်တွေတန်ခါတော်တွေကမေတ္တာနဲ့ပြတာ။အာဏာနဲ့ပြတာမဟုတ်တာအာဏာအဖွဲ့အစည်းမဟုတ်ဘူးမေတ္တာအဖွဲ့အစည်း။စေတနာမေတ္တာကကိုမတတ်နိုင်ရင်ထဘာမှအပြစ်မရှိဘူး။ကိုယ့်ကိုယ်ကိုမလိမ်မှုပဲအရေးကြီးတယ်။ကိုယ်ခန္ဓာကိုယ်တိဆောက်ပုံရကိုကျမ်းမာရေးရဟာနိုင်ဘတ်တော်မထိုင်နေတော့ထဖြစ်ဖြစ်လေးအဲ့ဒါဒ
马克雷呢飘飘比今年小，爸妈变的小。哎，我爸妈呢慢慢来买呢，抬我抬你了呗。前腰这边的不太那样，慢慢的，爸妈慢来，拿着拿着来慢来，我盖的盖的来慢慢来，好啦。谁过来谁拿着来，爸妈慢慢来，我弟弟你按这一道，我基本上拿腰抬你的，所以哥哥现在也没有福了，哎。也看人家说了，慢的呀，我弟用什么打的，知道不？拿来今天该打开了的，慢的呀，怎么啦？俺打的用什么刀？看那个现在的新的没得要了。俺慢的呀，弟呀，别都快在啥弟呀，别哩。他讲那宝贝啊，脑多，你咋多忙？哎，慢的呀，我弟熬知道不？他拿我他了，今天晓得得得木呀，供什么？他罗曼没什么难闹不？我嘛抽开的嘛，啊，必须留啥的呀别。东退的看他路，南退看他路，啊，另外那么内部拦路，这帮开东啊路，没基本上看你啊的，爸妈来慢慢来闹，啊，但如果看你啊的，所以说哥哥现在也没要户了，哎，阿达没有老婆现在呢，哪一年没财母，谁年财呢？都要讲，谁个哪一年爸妈都没要，好了，我看了一些，啥台的哪一没干台呢？啥台？我话佢抓啦冇，睇你乜嚟？睇你呢就啦，乜嚟嗱？我哋家做啦，少乜嚟呢？咪咩嘅都冇啲啲嘅，新嘅都冇啲嘅，所以做啦，当当冇听呢。即系话先前面写咗片一六八毛，即系开嘅，呆呆妹妹，带你看咪修完的，带你看那边要，当然都带你看修完。咪老妈修都咪阿老母，哪一边呢？你呢都冇老呢，慢慢嚟啦，家呗，慢嚟搞呢，慢慢嚟搞。慢来呢，太，那是你那一边太太，脑袋也把晒骨光了。慢慢那边呢，在路去太没晒骨，也没熬，没怎么太呢。哎啦，哥哥现在哪边？哥哥过来没现在呢？哥哥过来没年呢？哥哥过慢的养猪的，哎啦哈，没什么不离不离么啦？哎，人这样有几的？哥哥现在没要你的啦，第二头呢，啊没年呢？谁个伢子在脑子里讲了？看那个月老太呢？谁家妈妈不？只要讲的人家晓得，你那老晓得呢？妈妈把他们修了，俺俩伢子呗，人家晓得晓得呗，妈妈不说伢子呗，人家晓得怎么里个地要买多？啊，这个人家条件慢慢来拿他，东家慢慢来拿他，那钱嘛，那钱慢慢来，这钱倒慢，慢慢定了，知道讲了，这钱嘛，妈妈不的太多呢，是不？哎，弟弟也是啊，弟爸罗嘛，弟弟也是啊，罗嘛，只有八五年，他爸我大爷不买一百弟妈的，也过看那过去啊，罗弟妈嘛，哎，罗我们罗，谁个伢子那边伢子的，谁的那个屋里啊，要的的，他好多了，好了，哎，哎，罗哥哥伢子，哥哥你那啥家罗，我那罗慢慢来买呢，怎么在在去熬一米罗么台呢？熬一米了呀的，过年的了，台年的了嘛，慢慢来票。啊，票价看嘛，马克林的票，马克林的修嘛，还是收入去银，伢伢来没要铺，你那伢来没要铺，啊，来南方嘛，我那边，哎，啊，来南方的人嘛，我下着便宜，包呀包呀修嘛吧，最破蛋的老子了，大家家里家里破蛋房地里呗，那啥便宜，工作接触到这个，啥都比他下着便宜的，还没当金牛的。也说不要不要骗嘛金牛了没苦老老婆的金牛的把个男人下到便宜了。三边的都要带他了不要工作呢不得的对对工作的啥带他了工作呢阿拉罕说阿拉哈啥的阿片阿拉哈阿拉哈啥的阿片工作的啥专业的哦也说不要。对不起的地来我的妈的我们家我们的我们的年那里他在那工作呢别的人我都没刷票的这户上别的人没来过。啊那里高中别的人没刷票的。我没刷票的路别的人没活动啊盘路的你哪看爱的也是。啊路对了培养培养嘛别肯后啊老老婆啊苗没包啊路。这里三包啊马里的呀。这个啊没得没面的谁是人呢对苗姑你给他的双手给他的啊带卑鄙的八路米撇给他的金牛路没抽奶母。哎，你如果面刷皮啊，跌到那罗哈，这个漏了喽，这个对了。哦，你这个龙呢，但木没骗他，那边是养的呢，是个龙呢呗。那么咱慢那呗，我来没变。
လားပေါ်ရပေါ်ရရှုမှတ်တာခေါ်ပါဝိပဿနာတကယ်မှန်တာပဲအဲ့ဒါအမလို့သူတော်ကောင်းလို့လမ်းမှအောင်ပေါ်ရပေါ်ရကိုလိုက်ရှုမှတ်ပါတခုတည်းလုံမနေနဲ့ထိုင်နေထိတယ်ထိုင်နေထိတယ်မှတ်နေနဲ့နည်းနည်းမြင်မြင်နဲ့မှတ်လိုက်ကြားရင်ကြားနဲ့မှတ်လိုက်တမာရီကိုဦးစားမပေးနဲ့တမာရီကရှင်မှန်နေတမာရီကနောက်ကပါသွားမှာပဲအဲ့ပေါ်ရပေါ်ရမှတ်တော့မမြဲတာတွေကြောင်းလဲနေတာတွေပိုထင်ရှားလိမ့်မယ်နည်းနည်းလေးတဲကြီးခံလိုက်တဲ့အခါကျတော့ဆင်းရဲတာတွေပုံမထင်ရှားဘူးလားအဲထင်ရှားတယ်စိတ်ပိုင်းဆိုင်ရာတွေရုပ်ပိုင်းဆိုင်ရာတွေကိုမဖြစ်စေချင်တာတွေဖြစ်တယ်ကိုဖြစ်စေချင်တာတွေမဖြစ်ဘူးဆိုတော့အနတ္တသဘောတွေလည်းပဲတဖြည်းဖြည်းထင်ရှားလာလိမ့်သူတော်ကောင်းတို့စာပေကတော့အများကြီးဖတ်ထားတဲ့သူတွေကြီးပဲလက်တွေ့အနေနဲ့အိဆာဒုက္ခအနတ္တတိအားတလဲလမ်းမှန်တတိပဋ္ဌာန်မြန်မြန်ကျူးသားပါဆိုတဲ့တရားတော်ကိုမေတ္တာပို့ပြီးသိညာရအောင်အလုံးတတဝါတွေအလုံးတတဝါတွေဒီယံကင်းညပါစေဒီယံကင်းညပါစေစိတ်ချင်းရကင်းညပါစေစိတ်ချင်းရကင်းညပါစေကိုယ်ချင်းရကင်းညပါစေကိုယ်ချင်းရကင်းညပါစေဓမ္မချမ်းသာကိုခန္ဓာကောင်းစွာဆောင်ရွက်ဆောင်ရှောက်နိုင်ကြပါစေ။ယရှုမလို့ဒီခါတလေအရှင်ဘောမတည့်သေးဘူးဆိုရင်မေတ္တာပွားကြပါ။ဘုရားရှင်တော်ငါရမေတ္တာမပွားလို့ရသော်ဘုရားရှိပြန်သွားတယ်။ဟောတရားထိုင်ခံဤမှတ်လို့ရရင်တန်းမှတ်ပေါ့။မှတ်လို့မရဘူးအရှင်ဘောမတည့်ဘူးဆိုမေတ္တာပွားကြ။အဲဖြုတ်ခါနည်းကြမ်းနဲ့တတ်နိုင်ရင်မေတ္တာပွားကြ။ရှင်နေပေးရင်ပေးသလိုမေတ္တာပွားကြမေတ္တာတော့လက်လွတ်လို့မရဘူးအဲဝိပဿနာရှုမှတ်လို့မိနေတယ်ဆိုရင်တော့တတ္တကြီးဖြစ်ပြီးတော့ပွားကြရမလို့ပါဘူးစိတ်ထဲမှာအတွေ့အကြုံများနေတာတို့အဲစိတ်ပြောင်းလဲတာတို့ဖြစ်နေတယ်မှတ်တာမနိုင်ဘူးဆိုရင်မေတ္တာပဲကိုလှည့်လိုက်အားလုံးကြမှာကြပါသေးချမ်းသာကြပါသေးနှလူတတ္တဝါအားလုံးဆိုတဲ့အဲ့ဒါလေးကို10ကောက်15ကောက်အခေါင်း20လောက်ဆိုလိုက်လို့ရှိရင်ဟောပြန်ပြီးစိတ်ကလေးငြိမ်းသွားဝိပဿနာပြန်ရှုမှတ်လို့ရတယ်ဒုက္ခိတဟွန်းတုဒုက္ခိတကိုရောစိတ်ပံနှဖြာပေးပဇမ္မာချမ်းသာကြကုန်သည်ဟွန်းတုကောင်းစွာမတွေ့ဖြစ်ကြပါစေကုန်တည်း